မင်္ဂလာပါခင်ဗျဆရာငယ်ပါခင်ဗျเนาะဆရာငယ်မိဘတွေကိုဒီနေ့မှာတော့ဆရာငယ်ကအလိုရှိရာပြည်စုံစီမဲ့ရေဒီယာလေးတစ်ခုကိုပေါ်ပြပေးလိုက်ပါတယ်ဆရာကိုဟောကန်းကပဲဖြစ်ဖြစ်အွန်လိုင်းကနေပဲဖြစ်ဖြစ်ပေါ့ဆရာရဲ့ဒီကာလမှာအရန်ကြက်တဲတာပဲအစဉ်ပြေအောင်ဘလို့ရေဒီယာမျိုးလောက်အောင်လဲတချို့ကလည်းဆရာကျွန်တော်ကတော့ကားလိုချင်တယ်ဆရာကျမကတော့ OH ရှမ်းပြည်လေးပိုင်ဆိုင်ချင်တယ်ဆရာရဲ့ကျမကတော့ငွေမမြဲဘူးကျွန်တော်ကတော့ငွေမမြဲဘူးငွေမြဲကျင်တဲ့သူတွေအတွက်ပဲဖြစ်စေကောင်းမှုအရာရာပေါ့မိမိတို့အလိုရှိရာငွေကြီးရလဲဆရာရဲ့အိတ်ပေါင်းနဲ့ဖားကောက်တယ်လို့ပဲဝင်ငွေဟာလဲဝင်လီနဲ့ထွက်လေလို့ပဲဝင်လာသမျှဟိုကထွက်ဖို့အတွက်အကြောင်းဖန်နေတာမျိုးတွေအတွက်အဆက်ဆက်ရရာအစဉ်ပြေစေဖို့အစဉ်ပြေစေဖို့အတွက်အရာရာပေါ့မိမိဖြစ်လို့တဲ့အရာတွေကိုအစဉ်ပြေစေဖို့အတွက်ဆရာဒီရတရားလေးကိုပေါ်ပြပေးလိုက်ပါတယ်ခင်ဗျာเนาะဆရာပေါ်ပြပေးလိုက်တဲ့ရေဒီယာကတော့အလိုရှိရာပြည့်စုံစေဖို့အတွက်လိုတရာရေဒီယာလေးပဲဖြစ်ပါတယ်ခင်ဗျာเนาะလိုတိုင်းတလိုတိုင်းရဖို့အတွက်တတိုင်းလည်းအဆင်ပြေစေရန်လိုအပ်တာကတော့ဆရာတို့လိုအပ်တဲ့ပစ္စည်း၄မျိုးပဲလိုအပ်ပါတယ်နံပါတ်၁ကတော့ငွေဖလားလေးတစ်လုံးလိုအပ်ပါမယ်ခင်ဗျာเนาะဒါကိုဆရာတကူတကကိုဟိုကပြစ်ထားရတာဒီကငွေဖလားလေးတစ်လုံးလိုအပ်ပါမယ်เนาะငွေဖလားဆိုတော့ဆရာရဲ့ဒီဖလားကြည့်ပဲမရဘူးလားရပါတယ်သို့တော့ဒီလိုလေးဆိုတော့ပို့ပြီးတော့တင့်တင့်လှရပါတာပေါ့ဒါကြောင့်ဒီလိုငွေဖလားလေးတစ်ခုဝယ်ဝယ်ပြီးတဲ့အခါချိန်ရင်လည်းရတာပေါ့ဒါပြီးတဲ့အခါဒုတိယတစ်ချက်အနေနဲ့လိုအပ်တာကပေါက်ပေါက်စုံအနည်းငယ်လိုအပ်ပါမယ်ခင်ဗျာเนาะပေါက်ပေါက်စုံအနည်းငယ်လိုအပ်ပါမယ်ဒါပြီးတဲ့အခါတတိယတစ်ခုက9000တန်လေးတရွတ်လိုအပ်ပါသေးတယ်9000တန်လေးတရွတ်လိုအပ်ပါသေးတယ်ဆရာရဲ့9000တန်ဟာဘာကြောင့်လိုအပ်တာတုန်းလို့မေးရင်တော့စင်ပါလို့ပါခင်ဗျာနော်စင်ပါတဲ့အတွက်9000တန်လေးတရွတ်လည်းလိုအပ်တာပေါ့အဲဒီနေရာမှာတချို့ကမေးကြမယ်ဆရာရဲ့ပြည်ပဟာကောဆိုရင်မြန်မာပြည်ကအတိမိတ်ဆွေကိုဖြစ်ဖြစ်ဓာတ်ပုံရိုက်ပြီးပို့ခိုင်းပေါ့ဓာတ်ပုံရိုက်ပြီးပို့ခိုင်းနော်ဒါဆိုရင်ရတယ်သို့မဟုတ်လို့ရှိရင်မိမိတို့တင့်တင့်တယ်လို့အစဉ်ပြေတယ်လို့ပေါ့လောက်ကြပေါ့ကောင်းပြီဒါပြီးတဲ့အခါနောက်ဆုံးလိုအပ်တာကတော့အမွေးရေတပုလိုအပ်ပါမယ်ဒါဆိုဆရာရဲ့ဒီရတရားဒီလေးမျိုးရှိရင်ကိုလှုပ်လို့ရပါပြီခင်ဗျဒါဆိုဆရာရဲ့လိုတရရေရရဖို့အတွက်ဘယ်လိုလုပ်ရမလဲဆိုတာကိုဆရာဆက်လက်ပေါ်ပြပေးပါမယ်ခင်ဗျဒီရဲ့ငွေဖလားထဲမှာပေါက်ပေါက်စုပ်အနှဲငယ်ကိုထည့်ရမယ်အနှဲငယ်ဆိုတော့ဆရာကြီးဒီနေရာမှာဘယ်လိုထည့်ရမလဲမိမိကအသက်30ဆိုရင်ပေါက်ပေါက်စုပ်30ထည့်ပါချွင်းချက်အနေနဲ့အသက်ဆုံးကိန်းရောက်နေတဲ့သူတွေကတော့မာကိန်းကိုထည့်ဖို့လိုအပ်တယ်။အသက်က30ဆိုတဲ့အခါ30နဲ့တခုပေါပေါဆုပ်ပေါ့။အသက်က30ဆိုရင်30နဲ့တခုလိုအပ်ပါမယ်။အသက်က40ဆိုရင်ရော40နဲ့တခုလိုအပ်ပါမယ်။ဒါလေးကိုတီးတန့်ပေါ့နော်။မိမိကောင်းတာလေးခွဲထုတ်လိုက်ဒီလိုပေါပေါဆုပ်လေးတွေကိုတီးတန့်။မိမိအသက်ကဒီလိုပေါ့တခုချင်းစီကိုခွဲထုတ်လိုက်။မိမိအသက်က50ဆိုရင်50နဲ့တခုလိုအပ်မယ်။ဒါဟာအသက်ဆုံးကိန်းပေါ့။20ဆို21ဟော24ဆိုရင်25ပေါ့။ဒီလိုမျိုးလိုအပ်မယ်။ဒါပေမဲ့အသက်မိမိအသက်ကအသက်25ဆိုရင်ရောမာကိန်းရောက်နေရင်တော့မာကိန်းပဲထည့်လို့ရပါတယ်เนาะဘာလို့လဲစုံကိန်းကိုသဘောမကျလို့ပါเนาะစုံကိန်းကိုသဘောမကျလို့ဆိုတော့အသက်40သမားတွေက41ထည့်ပါပေါက်ပေါက်စုပ်ကို42ရောက်နေတဲ့သူက43ခုပေါက်ပေါက်စုပ်ကိုထည့်ပါထည့်တဲ့အခါမှာဒီတိုင်းပလိန်ပြီးပြီးရောထည့်လို့မရပါဘူးခင်ဗျာเนาะမိမိအသက်ကဟုတ်လား30ဆိုလို့ရှိရင်30နဲ့တခုနော်မိမိအသက်က33ဆို30နဲ့3ကိုခွဲပေါက်ပေါက်စုပ်လေးတွေကိုခွဲပြီးရခါဒီလိုပေါ့ချင်းတန့်ကြည်တန့်တော့ဟုတ်လားအစအနာတွေกินတော့ပေါက်ပေါက်စုပ်လေးတွေကိုခွဲပြီးတဲ့အခါပေါက်ပေါက်စုပ်မိမိအသက်ကဟုတ်လားဥပမာပေါ့ဆရာအသက်ဆို20နဲ့5ဒါဆို25ခုရွေးလိုက်ပြီ25ခုရွေးပြီးတဲ့အခါမှာဒီပေါက်ပေါက်စုပ်တစ်ခုထည့်တိုင်းမှာနမောတတဘဂဝတော်အရဟတော်တမန်တန်ဖို့ဒါသာဆိုပြီးတော့တစ်ခုချင်းစီနဲ့မိမိအသက်စိတ်ကြောပါမယ်စုံကိန်းရောက်နေတော့တတ်ညွန်ပေါ့ဥပမာပေါ့နော်ဒါကို20 25ပေါ့ဆရာဆို25ဆိုတော့နမောတတဘဂဝတော်အရဟတော်တမန်တန်ဖို့ဓတာဟောနမောတတဘဂဝတော်အရဟတော်တမန်တန်ဖို့ဓတာဆိုပြီး25ခုတိတိထည့်ရမယ်မိမိအတက်ကဆရာကြီးကျမကတော့43ပါဆိုရင်43ခုထည့်ပေါ့ကျွန်တော်ကတော့44ပါဆိုရင်45ခုထည့်ဖို့လိုအပ်မယ်ဒါပြီးတဲ့အခါဒီလိုပေါ့ပေါက်ပေါက်စုပ်ထည့်ထားတဲ့အရာလေးတွေဆရာတို့ဒီမှာထည့်ထားတာပေါ့စတိထည့်ထားတဲ့အရာလေးကိုမိမိတို့အနေနဲ့ဒါလေးနမောတတဘဂဝတော်အရဟတော်တမန်တမုတ်တတဟုတတ်စီယူပြီးတဲ့အခါ9000တန်လေးတရွတ်အထူးသဖြင့်ဒီ9000တန်လေးတရွတ်ကိုစင်ရုပ်ပါတာဒီစင်ရုပ်ပါတာကိုအထဲကနေထည့်ပြီးတော့ဇာတို့နော်ကတော့လို့ကတော့လို့လိုက်ရမယ်နော်ဆိုတော့အဲကတော့လို့ဆိုတော့ကျွင်းကြအနေနဲ့ဇာလည်းကောင်းကောင်းမလိုက်တတ်ဘူးပေါ့သို့တော့လိုက်ပေးပါမယ်နော်
အဲ့ဒါကဘာလဲဆိုတော့ဒီလိုကတော့လူလိမ့်လိုက်တဲ့အခါဘာဖြစ်လာမလဲဆိုတော့ကတော့လူထိုးထားအမှာပေါ့နော်အဲဆရာကမထိုးတက်ဘူးဖြစ်နေဟာလားအဲတချို့တွေအဲလွယ်လွယ်ဥပမာပြရနတ်ကတော်တွေကနာပြီးတဲ့အခါမှာဒါတွေကိုပြီးကြပါတယ်လိမ့်ကြတယ်နော်ဟောဟုတ်ပြီဒီအလေးကိုကတော့လူပြီးလေဒီကပေါက်ပေါက်ဆုပ်ထဲမှာထိုးထားပြရပါမယ်ခင်ဗျာနော်ထိုးထားပြီးတဲ့အခါမှာနော်မရှိတဲ့အခါတကယ်လို့မှပေါ့တိတ်တေးလေးနဲ့ပဲကက်ကက်ခေါ်တေးသေးလေးနဲ့ပဲကက်ကက်နည်းနည်းလေးပေါ့ထမင်းစီလေးနဲ့ပဲကက်ကက်အစင်ပြေတယ်လို့ကက်နော်ဒါပြီးသွားတဲ့အခါမိမိတို့ရဲ့အဲ့ဒီထဲမှာမှထောင်ထားပြီးတော့အမြင့်တဏျာကိုတင်ထားအထူးသဖြင့်မိမိရဲ့ဖခင်ကျောင်းဆောင်ပေါ်မှာတင်ထားလဲရပါတယ်ဖခင်ကျောင်းဆောင်ပေါ်တင်ထားပြီးဒီလိုထိုးထားတဲ့အရာလေးကိုပေါ့နော်ဆိုတော့ဇာတို့ကတော့လို့ထိုးထားတဲ့9000တန်လေးကိုဒီခွက်ထဲရနေပြီးတော့ဟာလာတဏျာဖြင့်အချင်းဖြုတ်အချုပ်ပြောရတဲ့အခါမှာဇာကတော့တေခွင်းနဲ့အရာကြီးစီးပြလိုက်တာနော်အချင်းချုပ်ပြောရတဲ့အခါဒီလိုငွေဖလားထဲမှာပေါပေါဆုံလေးတက်စီထက်ထည့်ပြီးတဲ့အခါ9000တန်လေးတရွက်ကိုလိတ်ပြီးထိုးထားပြီးတဲ့အခါမှာမိမိတို့ရဲ့ဘုရားကျောင်းဆောင်သူမဟုတ်အမြင့်တန်ရာမှာဘုရားကျောင်းဆောင်ပေါ်မှာလူလဲရတယ်နေ့စဉ်အမွေးနှံ့တာစွပြန်းပြီးတော့ဆူတောင်းပေးရပါမယ်ဥပမာပေါ့မိမိတို့အလိုရှိရာဆောင်ရွက်တဲ့အခါဥပမာလုပ်ငန်းကိုင်ကအဆင်ပြေပါစေဆိုပြီးဆွပြန်းပြီးတော့ဟောဆွပြန်းပြီးတော့မိမိတို့အလိုရှိရာကိုပြုမှုဆောင်ရွက်ရင်လက်လွန်ထားတဲ့သူကလည်းငွေကြေးပြန်ရနိုင်တယ်လို့အိမ်ဝိုင်းရှမ်းပြည်အိုးအိမ်ရှမ်းပြည်ပိုင်ဆိုင်နေတဲ့သူကလည်းအိုးအိမ်ရှမ်းပြည်ပိုင်ဆိုင်နေတဲ့အထောက်ပံ့တွေရမယ်ဟောတာသမီလိုချင်ရင်လည်းတာသမီရရှိစေမယ်ဗျာနော်တို့တို့ကငွေကြီးအချက်အတဲ့အခက်အခဲတွေကရုံးကန်လွတ်မြောက်ရှင်တဲ့သူတွေလည်းရုံးကန်လွတ်မြောက်ပြီးကန်တရားရဲ့အထောက်ပံ့တွေရရှိစေပါအထေချာပဲဖြစ်တယ်ပြီးတဲ့အခါမိမိအနေနဲ့ဆရာကြီးဘယ်နှရက်လောက်အောင်လဲဘယ်နေ့မှလောက်အောင်လဲအခုတည်ရင်အခုချက်ချင်းလောက်လိုက်လို့ရတယ်အခုချက်ချင်းစွမ်းပါတယ်ခင်ဗျာနော်ဒိဋ္ဌကိုဆရာကိုယ်တိုင်ကိုချွင်းချက်လုတ်ပါတယ်ခင်ဗျာနော်ဒီရတရားဟာဘုသူကိုဆရာရဲ့ယေຊုလူရမလဲမြတ်စွာဘုရားရှင်ကိုပဲယေຊုလူတဲ့သဘောမျိုးဖြစ်စေနော်ဆရာရဲ့ဘုရားကျောင်းဆောင်ပေါ်မှာယေတရားကိုလုတ်တာမလုတ်ရှင်ပါဘူးဆိုရင်မိမိရဲ့အိမ်ရဲ့အမြင့်တဏျာမှာဖြစ်စေလုပ်ငန်းကိုင်ငန်းအလုပ်ဇပွဲရဲ့တစ်ခုနေရာမှာဖြစ်စေထားပါတခုတော့ရှိရနော်9000တန်လဲကြွတ်ဆွဲသွားပါဦးမယ်ခင်ဗျာနော်ဒါကြောင့်ဆရာငယ်မိပါတယ်အားလုံးအခုဆရာပြန်ပြောပြပါမယ်နော်ငွေဖလားတစ်ခုထဲမှာအလိုချိရာပြည့်စုံစေဖို့ငွေဖလားတစ်ခုတည်းမှာငွေဖလားဆိုတဲ့သဘောဟာတောင်းခံခြင်းဖြစ်ပါတယ်ခင်ဗျာနော်ဒါကြောင့်ငွေဖလားဆရာရဲ့တည်တည်လေးမလို့အကြီးကြီးကောရလားဆိုရင်တော့အဲသူ့အိုးနဲ့သူ့ဆန်တန်မတော့ကြိုက်တာပေါ့ကွာဗျာနော်ဒါကြောင့်တချို့တွေကမေးဖို့မေးလာနိုင်လို့ပါနော်ဒါကြောင့်ဟလာငွေဖလားတစ်ခုတည်းမှာဆရာရဲ့ကလပ်မပါလဲရပါတယ်ခင်ဗျာနော်ရပါတယ်တကယ်တော့ကလပ်ပါတော့ပူကောင်းတာပေါ့ပူလှတာပေါ့နော်ဒါပြီးတဲ့အခါပေါပေါဆိုလေးတက်စီထဲပါတက်စီထဲတဲ့အခါမှာအသက်စုံကိန်းဖြစ်နေတဲ့သူတွေနော်2 4 6 7 10ကျလို့စုံကိန်းဖြစ်နေတဲ့သူတွေကတော့အသက်အညွန့်ကိုထဲပါအညွန့်ဆိုတော့မာကိန်းဖြစ်သွားအောင်လို့အသက်20ဆို20နဲ့တခုပေါပေါဆိုထဲထဲပြီးတဲ့အခါအသက်မာကိန်းရှိတဲ့သူတွေဥပမာဆရာဆို25ဟော25ဆိုမာကိန်းရပြီတကယ်လို့စုံကိန်းမဖြစ်ဖို့ဆရာကနော်အသက်30နဲ့1ရှိတဲ့လူက30တခုကိုနမောတတဗကဝတော်အရဟတော်တမန်တန်ဖို့ဓာတာဆိုပြီးတော့တေရှာလေးဖရာကိုအာယုံပြုလို့တခုထဲဒါပြီးတဲ့အခါတခုထက်မိမိတို့အားလုံးတေချာလေးထည့်ပြီးတဲ့အခါ9000လန်လေးတရွက်ကိုကတော့လို့ထိုးပေါ့ဆရာကတော့မထိုးတက်လို့ပေါ့နော်ကောင်းကောင်းလေးအဲဆိုတော့ဆရာကတော့ဒီလိုလေးပေါ့တေချာတင့်တင့်အောင်အထူးသဖြင့်ဒါပြီးတဲ့အခါဒါလေးကိုသေခွင်းနဲ့စီးခိုင်းတာတော့မဟုတ်ဘူးနော်အခုခုလေးနဲ့ကတ်ထားပြီးတော့ထောင်ထားလိုက်ထောင်ထားပြီးတဲ့အခါဘာလုပ်ရမလဲဆိုတော့ချွင်းချက်အနေနဲ့ဒီလိုထိုးထားပြီးတဲ့အခါမိမိတို့အလိုရှိရာပြုမှုဆောင်ရွက်တဲ့အခါပဲဖြစ်ဖြစ်နေစဉ်ဖျားဝတ်တက်ပြီးတဲ့အခါပဲဖြစ်ဖြစ်နော်မနက်မိုးလေးနဲ့အခါပဲဖြစ်ဖြစ်မိမိတို့လိုအပ်တဲ့လုပ်ငန်းဆောင်တာတွေတွားလုပ်တဲ့အခါမှာအမွေးနံတာလေးစွပြန်းပြီးတော့ဆန္ဒပြုဆူတောင်းလိုက်ပါနော်ဥပမာပေါ့အဆဆရေရအစင်ပြပါစေအိမ်တွင်းရေးအစင်ပြပါစေအဆဆရေရဆူတောင်းမှာကအောင်မြင်မှုအပေါင်းဟာထူးခြားတိတာစွာနဲ့ပြောင်းလဲလာပါလိမ့်မယ်ခင်ဗျာနော်ဒါပေမဲ့ထူးခြားတိတာစွာနဲ့ပြောင်းလဲလာပေမဲ့ဆိုပေမဲ့ယေရယာဟာလေယေရလာလောက်ပဲအထောက်အပံ့ဖြစ်တဲ့အတွက်ဘာကိုပဲဖြစ်ဖြစ်ဆောင်မွေးအောင်ရင်တဲ့သူကစာချက်မှာဆောင်မွေးအောင်နိုင်တယ်လို့ဟာလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးတော့အလုံးမလုံးပဲအိတ်နေရင်တော့ဘဒူမလာစားလာမပြီးပဲထမင်းစားအာမမဟုတ်ဘူးဆိုတဲ့အကြောင်းလေးဆရာကထပ်ပြောတယ်။ဘာကြောင့်လဲ။တချို့တွေကအယံအယုံအကြီးသဲကြလို့ပါခင်ဗျာ။တော့တာကိုဆရာကတနည်းအားဖြင့်မှားလိုက်ခြင်းဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်ဆရာငယ်မိပါတယ်အားလုံး။ဆရာပေးတဲ့အလိုရှိရာပြည့်စုံစေဖို့အတွက်လိုတရရရလေးကိုလုပ်ပြီးမိမိတို့ရဲ့လုပ်ငန်းကိုင်ငန်းအကြံအစီမှန်သမျှအောင်မြင်ပေါက်မြောက်လို့အားလုံးပဲအဆင်ပြေအောင်မြင်တိုးတက်လို့မိမိတို့အလိုရှိရာပြည့်စုံနိုင်ပါလိမ့်ဗျာ။